ရသခင်ကျေးဇူးတော်ချီးမွမ်းပါလေကျောင်းနှုတ်ကပတ်တော်အပြင်သူတို့ကအစဉ်ချင်းခွန်အားယူဖို့ရန်အတွက်ကပောက်ကျမ်းခန်းကြီး15အပိုင်ငယ်73မှ14ထာဝရဘုရားကလည်းသင်အမျိုးနွယ်သည်သူတို့ဘာပိုင်တော်ပြည်၌ဧည့်သည်ဖြစ်ကြသဖြင့်သူတို့ဘာတို့၌ကြုံခံခြင်းနှိပ်ဆက်ညင်းစေခြင်းကိုအနှစ်400ပတ်လုံးခံရကြလိမ့်မည်ကိုအမှန်တိမတ်လောသူတို့ကိုစေခိုင်းသောလူမျိုးကိုလည်းငါစီရင်မည်ထို့နောက်မှသူတို့သည်များစွာသောဥစ္စာနှင့်ထွက်ကြလိမ့်မည်ကျော်ဒီနှုတ်ကပတ်တော်ကတော့အာဗြဟံကိုဖျားသခင်ကကြိုတင်ပြီးတော့ဗျာဒိတ်ယူပါယုံပေးထားတဲ့အရာဖြစ်ပါတယ်ဖျားသခင်ကအာဗြဟံကိုနှုတ်ကပတ်တော်အဖြစ်သူ့ရဲ့အိမ်မက်ထဲမှာဗျာဒိတ်ယူပါယုံပေးထားတယ်အဲ့ဒီယူပါယုံကတော့အာဗြဟံရဲ့အမျိုးနွယ်တွေကသူတို့ဘာပိုင်နေပြီအဲကုတုပြည်မှာနှစ်ပေါင်း400ပတ်လုံးကျွန်ခံရမယ်နှိပ်ဆက်ညင်းစေခြင်းကိုခံရမယ်ဆိုတော့ဘုရားကကြိုပြောထားပါတယ်ပြီးတဲ့အခါမှာသူတို့ကိုစေခိုင်းတဲ့အဲ့ဒီအဲကုတုလူမျိုးတွေကိုငါစီရင်မယ်ထို့နောက်မှာအဲ့ဒီဣသရေလလူမျိုးတွေကအာဗြဟံရဲ့အမျိုးတွေကများစွာသောဥစ္စာနဲ့အဲကုတုပြည်ကနေထွက်လာမယ်ဆိုတဲ့အကြောင်းကိုဘုရားသခင်ကကြိုတင်ပြီးတော့အာဗြဟံကိုဖော်ပြခဲ့ပါတယ်လောသအားဖြင့်ဣသရေလလူမျိုးတွေကအဲကုတုပြည်ကိုရောက်သွားတယ်အေဂုတုပြည်မှာသူတို့ခိုလုံရတယ်အစာခေါင်းွားခြင်း9နှစ်ဖြစ်တဲ့အခါမှာယောသက်ကအေဂုတုတိုင်းပြည်မှာဘယင်ခံဖြစ်နေတဲ့အတွက်ကြောင့်အေဂုတုတိုင်းပြည်မှာအစာရှိတယ်ဒါကြောင့်ဣသရေလလူမျိုးတွေကအေဂုတုတိုင်းပြည်မှာသွားပြီးတော့ခိုလုံခွင့်ရခဲ့ပါတယ်ဒါကိုဘုရားသခင်ကကြိုပြောထားတယ်အေဂုတုပြည်မှာနှစ်ပေါင်း400လောက်ကျွန်ခံခြင်းနှိပ်ဆက်ညင်းမှန်းခြင်းကိုခံရမယ်လို့အာဗြဟံကိုကြိုပြီးတော့ပြောခဲ့ပါတယ်ဘာဖြစ်လို့ဣသရေလလူမျိုးတွေကအေဂုတုပြည်မှာနှစ်ပေါင်း400နီးပါးလောက်ကျုံခံရတာလေအေဂုတုပြည်ရောက်တဲ့အချိန်မှာယောသက်ဘယင်ဖြစ်တဲ့အချိန်ကာလပတ်လုံးတော့သူတို့ကကောင်းစားပါတယ်အဲ့ဒါကနှစ်ပေါင်း100ဝန်းကျင်လောက်ပဲရှိမယ်ကျန်တဲ့နှစ်ပိုင်းခြားတွေကသူတို့ကနှိပ်ဆက်ခြင်းညှဉ်းပန်းခြင်းကိုခံရပါတယ်ယောသက်ကိုမသိတဲ့ဘယင်ပေါ်လာတဲ့ခါမှာသူတို့စတင်ပြီးတော့နှိပ်ဆက်ညှဉ်းပန်းခြင်းကိုခံရပါတယ်မောရှေဆိုတဲ့လူတစ်ယောက်ဘုရားသခင်ရွေးကောက်ပေးတဲ့ခါမှာအေဂုတုပြည်မှာသူတို့လည်းနှစ်ပေါင်း430ပြည့်တဲ့အချိန်မှာတော့အေဂုတုပြည်ကနေပြီးတော့ဘုရားသခင်ကမောရှေအားဖြင့်ကယ်နှုတ်ခဲ့ပါတယ်။သူတို့ကနှစ်ပေါင်း400ဝန်းကျင်လောက်ထိအေဂုတုပြည်မှာဒုက္ခဆင်းရဲခြင်းကြီးစွာခံခဲ့ရတယ်။မျိုးဆက်40လောက်ထိနေခဲ့ရပါတယ်။မျိုးဆက်တစ်ခုပြီးတစ်ခုမွေးလာတိုင်းမွေးလာတိုင်းမှာမွေးတဲ့ကလေးတွေအလုံးကမွေးကလေးကကျုံဖြစ်နေပါတယ်။အခွင့်အရေးတန်းတူမရဘူး။နှိပ်ဆက်ခြင်းခံရတယ်။သူတို့ဘာတွေရိုက်နှက်ခြင်းခံရတယ်။တစ်ခါတည်းမှာအသေးသက်ခြင်းတီတောင်ခံရပါတယ်။ဒီလိုအခက်ခဲတွေကြားထဲမှာဒီလိုညှဉ်းပန်းနှိပ်စက်ခြင်းတွေကြုံရတဲ့အခါမှာဣသရေလလူမျိုးတွေကငိုကြွေးမြည်တမ်းပြီးတော့ဘုရားသခင်ကိုဆုတောင်းပါတယ်။ဘုရားသခင်မဆာပါဒီလိုအခက်ခဲတွေကြားထဲမှာဘုရားသခင်ကယ်နှုတ်ပါဆိုတဲ့အခါမှာဘုရားသခင်ကမောရှိအားဖြင့်ကယ်နှုတ်ခဲ့ပါတယ်။ဘာဖြစ်လို့ဘုရားသခင်ကနှစ်ပေါင်း400အထိတိုင်အောင်အေဂုတုပြည်မှာဣသရေလလူမျိုးတွေကိုဒီလိုညှဉ်းပန်းနှိပ်စက်ခြင်းတွေကြုံခံရတဲ့အခြေအနေတွေကြုံတွေ့စေရတာလဲ။တကယ်တော့ဘုရားသခင်ကအာဗြဟံကိုခါနန်ပြည်ကိုပေးမယ်လို့ပြောခဲ့ပါတယ်။ဘုရားသခင်ပေးမဲ့တိုင်းပြည်ကခါနန်ပြည်ဖြစ်ပါတယ်။ခါနန်ပြည်ထဲမှာအာမောရိလူတွေကဝင်နေတယ်။ခါနန်လူမျိုးတွေကဝင်နေတယ်။အာမောရိလူမျိုးဆိုတာကတော့ခါနန်ပြည်မှာနေတဲ့ခါနန်လူမျိုးတွေဖြစ်ပါတယ်။ခါနန်ပြည်မှာနေတဲ့အဲ့ဒီခါမကနေဆင်းသက်လာတဲ့ခါနန်ပြည်မှာနေတဲ့လူမျိုးတွေကိုတော့အာမောရိလူတွေလို့ခေါ်ပါတယ်။ဒါကြောင့်မို့အဲ့ဒီအာမောရိလူတွေရဲ့ဒူးစီအိုက်ပစ်ကမစုံနေသေးတဲ့အတွက်ကြောင့်ဖျားသခင်ကအဲဒီခါနန်ပြည်ကိုဣသရေလလူမျိုးတွေကိုမပေးရသေးခြင်းဖြစ်ပါတယ်။ဒါကြောင့်မို့အာမောရိလူတွေရဲ့ဒူးစီအိုက်ပစ်မစုံနေသေးတဲ့အချိန်မှာဣသရေလလူမျိုးတွေကအေဂုတုပြည်မှာနှစ်ပေါင်း400ဝန်းကျင်လောက်နှိပ်ဆက်ညှဉ်းပန်းခြင်းကိုခံရပါတယ်။ဒါကိုဖျားသခင်ကကပောက်ကျမ်းခန်းကြီး15အပိုင်ငယ်16မှာအာဗြဟံကိုကြိုတင်ပြီးတော့ပြောထားခဲ့ပါတယ်။လူမျိုး40လွန်သောအခါသူတို့သည်ဣပီတို့ပြန်လာကြလိမ့်မည်။အာမောရိမျိုးသားတို့ဤဒူးစရိုက်အဖြစ်သည်မစုံလင်သေးဟုအာဗြဟံအားမိန့်တော်မူ၏။အဲကုတုပြည်မှာကျွန်ခံရင်းနဲ့လူမျိုး40လွန်တဲ့အခါမှာသူတို့ကဒီခါနန်ပြည်ကိုပြန်လာမယ်။ဘာဖြစ်လို့40ထိတိုင်အောင်အဲကုတုပြည်မှာကျွန်ခံခြင်းနှိပ်ဆက်ညင်မှန်းခြင်းခံရလဲဆိုရင်ဒီခါနန်ပြည်ကိုဖျားသခင်ပေးမဲ့နေရာမှာနေနေတဲ့အာမောရိလူတွေရဲ့ဒူးစရိုက်အဖြစ်ကမစုံလင်သေးလို့ဖြစ်တယ်လို့ဖျားသခင်ကဖော်ပြပါတယ်။ဒီနှုတ်ကပတ်တော်ကိုကြည့်တဲ့အခါမှာဘုရားသခင်ကအင်မတန်မှတရားမြတ်တာတဲ့ဘုရားရှင်ဖြစ်ပါတယ်။ဘုရားသခင်ကအာဗြဟံကိုခါနန်ပြည်ပေးမယ်လို့ကြိုပြောပြီးသားဖြစ်ပါတယ်။
ဒီပြည်တစ်လျှောက်လုံးကိုမင်းကငါပေးမယ်မင်းနေတဲ့မြို့ကိုငါပေးမယ်တို့ရတွင်အခုချိန်မှာမရသေးဘူးဘာကြောင့်လဲဆိုရင်တော့ဒီခါနန်ပြည်တဝိုက်မှာနေတဲ့အာမောရီလူတွေရဲ့ဒူးစရိုက်အဖြစ်ကမစုံလင်သေးဘူးသူတို့ဒူးစရိုက်အဖြစ်စုံလင်တော့မှဘုရားသခင်သူတို့ကိုဖယ်ရှားပြီးတော့အပီးအပိုင်တုတ်တင်ပြီးတဲ့ခါမှာဣသရေလလူမျိုးတွေကိုအတ်ပြီးတဲ့ခါမှာခါနန်ပြည်ကိုအပိုင်ပေးမယ်လို့ဘုရားသခင်ကဖော်ပြပါတယ်ဒါကြောင့်မို့ဒီနှုတ်ကပတ်တော်ကိုကြည့်တဲ့ခါမှာဘုရားသခင်ကဘလိုင်းအယံမလုပ်ပါဘူးဒီအာမောရီလူမျိုးတွေကိုချက်ချင်းဘုရားသခင်ဖယ်ရှားလိုက်လို့ရပါတယ်ဒါပေမဲ့ဘုရားသခင်ကမဖယ်ရှားပါဘူးသူတို့ဒူးစရိုက်အပြစ်စုံလင်တဲ့အချိန်ကြာမှာဘုရားသခင်ကသူတို့ကိုစီရင်ပြီးတော့ဖယ်ရှားပြစ်ပါတယ်တကယ်တော့ဒီအာမောရီလူမျိုးတွေခါနန်ပြည်မှာနေထိုင်တဲ့လူမျိုးတွေကအင်မတန်မှဆိုးသွမ်းတဲ့လူမျိုးတွေဖြစ်ပါတယ်မကောင်းတဲ့နှဝေးစာတွေမကောင်းတဲ့အောက်လန်းအတတ်ပညာတွေပြူစားတဲ့အတတ်ပညာတွေမကောင်းတဲ့အတတ်ပညာတွေကိုလိလာလိုက်စားပြီးတော့မိမိရဲ့ခလေးတွေကိုပင်ဒီနတ်ဖရားတွေကိုပူဇော်ပြီးတော့တတ်ဖြတ်တဲ့လူမျိုးတွေဖြစ်ပါတယ်။အင်မတန်မှကြံတန်ရက်ဆက်ပြီးတော့ရိုင်းဆိုင်တဲ့လူမျိုးတွေဖြစ်တယ်။လူမဆန်တဲ့လူမျိုးတွေဖြစ်ပါတယ်။ဒါကြောင့်မို့ဒီအာမောရီလူတွေကိုဘုရားသခင်ကစီရင်ဖို့ရှိနေတယ်။တို့ရတွင်သူတို့ရဲ့ဒူးစရိုက်အဖြစ်ကမစုံလင်သေးတဲ့အခါမှာဘုရားကမစီရင်သေးဘူးဆိုတဲ့အကြောင်းတွေ့ရပါတယ်။ဒီအာမောရီလူတွေရဲ့ဒူးစရိုက်အဖြစ်မစုံလင်သေးတဲ့အချိန်မှာဣသရေလလူမျိုးတွေကအေဂုတုပြည်မှာနှစ်ပေါင်း400ဝန်းကျင်လောက်ကြုံခံခဲ့ရပါတယ်။နှိမ့်ဆက်ညမ်းညင်းကိုခံခဲ့ရပါတယ်။ဒါကြောင့်မို့ချစ်တော်ညီယောက်စီတိုင်းဘုရားသခင်ကမတရားတဲ့သူတွေကိုစီရင်မှာဖြစ်ပါတယ်။တို့ရတွင်ကျွန်တော်ဘာလို့ဥဒတိဘုရားသခင်ကျွန်တော်ကိုမကယ်တင်သေးတာလဲ။ဘာလို့ဥဒတိဘုရားသခင်ကကျွန်တော်ကိုမလွတ်မြောက်စေတာလဲ။ဒီခက်ခဲကြတဲ့ရကနေဘုရားသခင်ကအခုချိန်ထိမကယ်တင်သေးတာလေလို့တချို့ကမေကုံမေကောင်မေးပါလိမ့်မယ်။ဘုရားသခင်ကအချိန်တန်မှအလုပ်လုပ်တဲ့ဘုရားဖြစ်တယ်။ပြီးတဲ့အခါမှာဘုရားသခင်ကအင်မတန်မှစနစ်ကြတယ်။ဘုရားသခင်ကအင်မတန်မှတရားမျှတတဲ့ဘုရားရှင်ဖြစ်တယ်။ဒါကြောင့်မို့ဒီဒူးစရိုက်ပြုတဲ့သူတွေမကောင်းမှုပြုတဲ့လူတွေရဲ့ဒူးစရိုက်အဖြစ်ကမစုံလင်သေးတဲ့ခါမှာဖခင်ကမစီရင်သေးတာဖြစ်ပါတယ်။ဒီနေ့ဣသရေလလူမျိုးတွေနေတဲ့အေဂုတုပြည်မှာသူတို့ကိုညှင်းဆဲတဲ့အေဂုတုလူမျိုးတွေကိုလည်းဖခင်သခင်ကစီရင်တယ်လို့တစ်ဖက်မှာဣသရေလလူမျိုးတွေဝင်စားမဲ့ခါနန်ပြည်ထဲကအာမောရီလူတွေကိုလည်းဖခင်သခင်ကစီရင်မှာဖြစ်ပါတယ်။ဒါကြောင့်မို့လူဆိုးတို့အကြောင်းကြောင့်စိတ်မပူပါနဲ့။မတရားသဖြင့်ပြုတဲ့သူတွေကိုမညူဆူပါနဲ့။ဘာကြောင့်လဲဆိုရင်တော့ဒီမတရားသောသူတွေကမကြမမြင့်မီမျက်ပင်ကဲသို့ရိတ်ချင်းကိုခံရပြီးတော့စိမ့်သောပြိုးပင်ညှိုးနွမ်းတဲ့ကဲသို့ဖြစ်မယ်လို့တမန်ကျမ်းစာကဖော်ပြထားပါတယ်။ဒါကြောင့်မို့လူစုတို့ကြောင့်စိတ်မပူပဲနဲ့နှိမ့်ဆက်ညှင်းမချင်းခံရတဲ့ခါမှာကျွန်တော်ဒုက္ခဆင်းရဲခြင်းခံရတဲ့ခါမှာဘုရားသခင်ကိုအော်ဟစ်ပြီးတော့ဘုရားသခင်ကိုသာအားကိုးလိုက်ပါဘုရားသခင်ကိုသာမျှော်ကြည့်လိုက်ပါအာမောရီလူတွေရဲ့ဒူးစရိုက်ပြစုံလင်းတဲ့ခါမှာဘုရားသခင်ကဣသရေလလူမျိုးတွေကိုအေဂုတုပြည်ကနေကယ်ထုတ်ပြီးတော့ခါနန်ပြည်ကိုအပိုင်ပေးခဲ့တယ်လို့ကျွန်တော်တို့ကိုလည်းဘုရားသခင်ကကယ်မမယ်ဆိုတာကိုယုံကြည်ပြီးတော့ဒီမတရားသောသူတွေလက်ထက်ကနေဘုရားသခင်ကယ်နှုတ်မဲ့အချင်းကိုစောင့်မျှော်ပြီးတော့ယုံကြည်စွာနဲ့နေရစင်တိုင်းကိုအသက်ရှင်ဖို့ဝင်ကြပါလေအားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။